ဟုတ်ကဲ့ပါဗျာအဲ့တော့ဒီနေ့ကျွန်တော်တို့ကိုယ်လုပ်ဖြစ်တာလေအဝိုးရိုးဟိုနေနဲ့အများကြီးမလုံနိုင်ဘူးပေါ့နော်အများကြီးမလုံနိုင်ဒါပေမဲ့ဝိုးရိုးအာပထမဆုံးဝိုးရိုးစဉ်းစားပြီးတော့အလူလေးလှုပ်ရှင်နေဆိုတဲ့အကြောင်းနဲ့ဒီကိုဝင်ပြောတာပေါ့နော် ပထမဆုံးဝိုးရိုးစဉ်းစားပြီးတော့အလူလေးလှုပ်ရှင်နေဆိုတဲ့အကြောင်းနဲ့ဒီကိုဝင်ပြောတာပေါ့နော်လက်ရှင်လေးလူသွားခြင်းနဲ့အဓိကကိုယ့်ရဲ့လှူတာနာကိုယ့်ရဲ့ကျွေးနေစာလေးနဲ့လှဆင်အလူလေးလှူသွားခြင်းတော့ဘူးအပထမဆုံးဝိုးရိုးစဉ်းစားပြီးတော့အလူလေးလှုပ်ရှင်နေဆိုတဲ့အကြောင်းနဲ့ဒီကိုဝင်ပြောတာပေါ့နော်လက်ရှင်လေးလူသွားခြင်းနဲ့အဓိကကိုယ့်ရဲ့လှူတာနာကိုယ့်ရဲ့ကျွေးနေစာလ
တွေပဲပါတယ်တော်တော်များများတော့အစိုးရလည်းပါတယ်အဲပြီးတော့ဟိုဒီတရုတ်ဆောင်တွေလည်းပါတယ်ဒီအနုပညာတွေကလူအကုန်လုံးပါတယ်ပေါ့နော်အဲပါတယ်ဘုရားနဲ့လက်လန်းမိတလောက်လေးပေါ့ဘုရားကအခုဒါဒီ90လား sorry အဲလက်လန်းမိတလောက်လေးဒီ53ယောက်ကဘုရားတကယ်ရင်းနေတဲ့အဲလူတွေကြီးပဲပေါ့လောလောဆယ်ဆယ်ရအောင်ဟုတ်အဲ့လိုမဟုတ်ဘုရားအခုတရားကို53ယောက်ရှိတယ်ဘုရားအဲစပြီးတော့လုပ်တဲ့လမှာဘုရားမဲနိုင်လိုက်တယ်မှာပြမောင်းဆုံးပေါက်တာစီစီပေါက်တယ်အဲမဲနိုင်လိုက်ပြီးတော့အဲမဲပေါက်တဲ့လမှာပေါက်တဲ့လူကကြိုက်တဲ့နေရာကိုလူဝင်ရှိတာအဲအဲ့တော့ကိုတို့ကတယောက်နဲ့တယောက်လူတွေရဲ့သူချင်းနဲ့စိတ်တွေကမတူဘူးလေတသမတ်တည်းတနေရာတည်းသွားရမယ်ဆိုရင်ပုံစံတွေကတူတူပဲဖြစ်နေမှာပေါ့အဲ့တော့ကိုလာမှာကိုကြိုက်တာလေအဲ့လိုပဲကိုတို့တွေမှာဘာသာဆုံးရှိရဲအဲခရစ်ယာန်လည်းရှိရဲကိုရင်ပြီးခဲ့လားဆိုခရစ်စတီးနာလည်းပါတယ်ဆိုတော့တို့ရဲ့ဘာသာလည်းရှိရဲအစ္စလာမ်လည်းရှိရဲဗုဒ္ဓဘာသာလည်းရှိရဲခရစ်ယာန်လည်းရှိရဲဆိုတော့သူတို့အကယ်လို့သူတို့ဘုံကြောင်နေလူမယ်ဆိုလဲဘိုးကြီးကလိုက်ပြောတူပေးရမယ်လို့ပြောထားပြီးသားဘိုးကြီးအစားရပုံစံပြရဘာသာမခွဲဘူးအဲ့တော့ခရစ်ယာန်ကြောင်လည်းဖြစ်မယ်အဲဒီအစ္စလာမ်ကြောင်လည်းဖြစ်ခြင်းဖြစ်မယ်ဘိုးကြီးဗုဒ္ဓဘာသာကြောင်လည်းဖြစ်မယ်ဒီလိုမိဘမိတ်ကြီးလည်းဖြစ်ခြင်းဖြစ်မယ်ပေါ့နော်ဒါတော့အဲ့လာမှာပေါက်တဲ့အလူရှင်ရဲ့စိတ်ဆန္ဒအခုကတော့လေမရှိပါဘူးအကုန်လုံးကတော့လေအာကိုလာလေးကိုပဲကိုစောင့်နေကြတာပေါ့နော်အဲနောက်လာဆိုရင်မိုးဟိမန်ခင်အဲမွေးမခင်ပေါ့ပေါ့နော်အဲ့တော့သူ့လာမှာသူလူမဲ့ဟာလေးကိုသူစဉ်းစားထားတာပေါ့နော်ဘိုးကြီးအဲ့လိုမျိုးလေးအဲစိတ်ဝမ်းကွဲမှုတွေမဖြစ်အောင်လို့ဆိုပြီးတော့ကြိုးပြီးတော့စဉ်းစားထားပြီးတော့ဒီ plan လေးလုပ်တာဒီလိုအဖွဲ့တွေကလည်းတော်တော်များများလေးလုပ်ကြပါတယ်လုပ်ကြပါတယ်ဒါပေမဲ့ရေရှိမတည်တန့်သွားပါဆိုတော့တဦးရဲ့ decision နဲ့သွားကြတော့လေရေရှိမတည်တန့်ဘိုးကြီးအဲ့ကြောင့်တော့တဦးရဲ့ decision နဲ့မသွားထားဘူးကိုလာမှာကိုကြိုက်တာလူဆိုတဲ့ဟာကြတော့ငါလာပြတော့လေဆိုတဲ့ဟာလေးပဲတွေးပြီးတော့စောင့်နေရတာပေါ့နော်ကိုလာမှာကြတော့ကိုကြိုက်တာလေးလူဝင်ရှိအောင်ပေါ့